ဟယ်လိုအားလုံးမင်္ဂလာပါဒီမှာကိုစံမုံဒီကောင်က NG ဒုတိယတန်းစားရပါတော့အနဲ့ရောင်ဂီတာလေးပါ N1 လေးပါတော့အဲ့တော့ကျွန်တော်ဒီကောင်နေရကျွန်တော် GD model တတိယတန်းရဲ့အထက်မှာသူကရှိတာပေါ့နော်အဲ့တော့ GD model အထက်ဘာကွာသွားလဲဆိုတော့ကျွန်တော်ဒီမှာ flat တန်းလေးမှာလည်းကွာသွားတယ်ဟုတ်ပြီနော်ဒါကကြောင့်ကျွန်တော်ဒီမှာဒီလရဲ့အမှတ်စဉ်နံပါတ်8ရကျွန်တော်တာချီလေးကဥအောင်သူပေါ့နော်ဥအောင်သူစီပို့မဲ့ဂီတာလေးပါ sign concept ညောင်ကုန်ပစ္စည်းပို့ဆောင်ရတဲ့တစ်စင်ကျွန်တော်ဒါကျွန်တော်ဒီအိမ်လေးချင်းနိုင်ငံသွားမှလည်းဖြစ်ပါလေဒါမှမဟုတ်တာချီလေးမှာနေတဲ့သူတော့ဝယ်ပေးရပါနော်Sola di do le mi fa sola di do Si hi bo no ho bi da li ya lo jano di ma dutiya dan guitar le ba bya a lo atan le san pya me so lo atan the bo no ku san mo po le guitar yi ma jano break kon kaung pho lo le break kon le wo kaung me flat dan le kaung me naw pi yin ba le lo ya me bya no ba lo pho wa le lo at de junior le man ya meဒီဒါတလုံးမှာရှိတင်ရှိတဲ့အင်္ဂါရက်တွေအကုန်ရှိနေဖို့တော့လိုအပ်ပါလိမ့်ဗျာနော်တို့ဒဲဘာတွေလိုရမနော်ရပါလေဗျဟုတ်ပြီเนาะအဲ့တော့ကိုစမ်းမုံထုံးစံတိုင်းကျွန်တော်ဒီမှာဂီတာအတန်းအရင်စမ်းပြလိုက်မယ်ရာဒါဒါဒါဘာချင်းဆိုပြရင်ကောင်းမလဲတချင်းကလည်းအများကြီးမရဘူးနောက်ပြီး copyright ကလည်းကြောက်ရသေးတယ် copyright လို့ဖို့ကလည်းလိုသေးတယ်เนาะဂီတာအတန်းလည်းမိုက်တယ်เช่เว้ยสีกี่บ่เนาะจารย์คุณน่ะยุติโดเรมีฟายะโดเรมีฟาโซลาติโดโดเรมีฟาโซลาติโดโดเซนซีบ่เนาะเรดีมีอีฟาเอฟโซโอ้เอ้ตีบีโดโดสวยสีโดเมียนไว้เลยสีไปเออโดตีสวยบีโอลาเอไมนาโซสวยจีโซฟาเอฟฟามีอีบีเรดีไมนาโดโอเคกูจะกูจะมาอบอได้ทีนี้เลยဆိုပြမယ်เนาะအခုကြတော့ငါလေယူမှုဖြစ်နေပြီဟေးငါဘွားလေအာမင်းရှိငါမနေတဲ့ခေโอเคเนาะกูจะมาထူးဒီမှာမိုက်လေးတစ်လုံးနဲ့ပါဆိုလိုက်မယ်เนาะဒီမှာกูจะมาဒီမှာမိုက်တစ်လုံးပြင်ထားတယ်အဲခစ်မီသွားအောင်လို့ခစ်မီသွားအောင်လို့ခစ်မီတာလားခစ်နေတာလားမသိဘူးเนาะကျွန်တော်ကအဲ့မျက်စိရှိမှအဲ့လိုမိုက်တွေရှုပ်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 ဆိုကျွန်တော်ကြိုက်တာမဟုတ်ဘူးဒါပေမဲ့ဒီလိုမျိုးဆိုရင်ဘလို့အတန်ထွက်သွားလဲဆိုတာပြမလို့เนาะအဲ့တော့ကိုစံမို့ဆိုတဲ့အတန်ဒီမိုက်ကနေဖမ်းမယ်เนาะဒီမိုက်ကနေလာတဲ့အဆိုအတန်ကိုတကယ်ချင်းလို့စီလွတ်မယ်အဲ့တော့မိုက်ကွာဝေးလေးရကိုစံမို့ပတ်ဆက်တီတောင်းလောက်ရှစ်တော့เนาะခစ်မီသွားအောင်ခစ်မီသွားအောင်စီကြီးနဲ့ပေါ့เนาะကော့ကောမြင်ရရလားကော့ကို꽌လို့လည်းမဖြစ်ဘူးဟုတ်ပြီเนาะစီအဲ့တော့ကိုဇံမုံရဲ့ဘယ်လန်းကနေဝင်လာခဲ့လဲ C နဲ့ D မယ်နော် C တဲ့မြင့်နဲ့ D နဲ့ D မယ် D တဲ့မြင့်နဲ့ E နဲ့ D မယ် E တဲ့မြင့်နဲ့ F နဲ့ D မယ် F တဲ့မြင့်နဲ့ G နဲ့ D မယ် G တဲ့မြင့်နဲ့ A နဲ့ D မယ် A တဲ့မြင့်နဲ့ B နဲ့ D မယ် B တဲ့မြင့်နဲ့ C နဲ့တက်ဒီနဲ့ငိုစားတဲ့ C ကိုပြန်ရောက်သွားပါတော့နော်ခုကြတော့ငါလေယူမှုဖြစ်နေပြီ Hey ငါပါတယ်Oh me မရှိရင်ငါမနေတတ်ခဲ့ဘယ်ကလဲ
ဒီလိုချစ်စိတ်တွေကဟောငါစီကနင်ပဲလန်းငါနေဝင်လာခဲလေဒါတော့ဖခင်ချင်းတို့စီကြီးတန်ကြတာပေါ့နော်ပြီးရင်ကိုဇံမောဒီတကအာဒီကြီးကိုတက်မယ်နော်အခုကြတော့ငါလေးယူမဖြစ်နေပြီဟေးငါဘွားလေးဒါဒီကြီးပေါ့နော်မောင်မင်းမရှိရင်ငါမနေရခဲ့ဘယ်ကလေးအဒီလိုအချင်းဆိုင်တွေကဟောငါစီကိုနေဟာဘယ်လန်းငါနေဝင်လာခဲ့လေဒါတော့တငယ်ချင်းတို့ဘယ်လန်းနေဝင်လာခဲ့လေဟွဒီကြီးနဲ့ကြာလာအဲ့တော့ကိုဇံမောဤကြီးကိုတက်မယ်နော်အခုကြတော့ငါလေးယူပြနေပြီ hey ငါပါလေ how me machine ငါမနေရခဲ့ဘယ်ကလဲအဒီလိုချစ်စိတ်တွေက oh ငါစီကိုနေဟာဘယ်လန်းကနေဝင်လာခဲ့လဲကြတော့เนาะဘယ်လန်းနေဝင်လာခဲ့လဲဟုတ်ဤဤနဲ့ကြာเนาะဒီတက F တက်မယ်เนาะအခုကြတော့ငါလေးယူမှုပြည့်နေပြီ hey ငါဘွားလေး oh me မရှိငါမနေရခဲ့ဘယ်ကလဲဒီလိုအချင်းစိတ်တွေက oh ငါစီရောနေဟာဘယ်လန်းငါနေဝင်လာခဲ့လဲဒါတော့နော် FGB ရောက်သွားပါနော် FGB တော့အရင်ကိုယ်စားမို့ medit တယ်မလား G ချင်းချက်တယ်မနော်ဒါပြီအခုကြတော့ငါလေးယူမှုဖြစ်နေပြီ hey ငါဘွားလေး all be machine ငါမနေရခဲ့ဘယ်ကလဲအဒီလိုချစ်စိတ်တွေက oh ငါစီကိုအနေဟာဘယ်လန်းငါနေဝင်လာခဲ့လဲဒါတော့ဘယ်လန်းနေဝင်လာခဲ့လေကိုဂျီနဲ့တီးပြเนาะအဲအေးတက်မနော်အခုကြတော့ငါလေးအယူမှုဖြစ်နေပြီ hey ငါဘွားလေး how me machine ငါမနေရခဲ့ဘယ်ကလဲဒီလိုအချင်းစိတ်တွေက oh ငါစီကိုအနေဟာဘယ်လန်းငါနေဝင်လာခဲ့လေဒါအေးကြီးပါဘယ်လန်းကနေဝင်လာခဲ့လဲဘယ်လန်းနေဝင်လာခဲ့လဲဆိုချင်းကို C ပြီး D เนาะ D ပြီး E E ပြီး F F ပြီး G အဲ့လိုမျိုးတိတာပေါ့เนาะပြီး G ပြီး A A အခု A ရောက်နေပါတော့ပြီးခုကြတော့ငါလေးအယူမဖြစ်နေပြီယောငါဘွားတဲ့ဒီရောက်သွားရင်เนาะ Oh me machine ငါမနေရခဲ့ဘယ်ကလဲဒီလိုချစ်စိတ်တွေက Oh ငါစီကိုနေဟာဘယ်လန်းငါနေဝင်လာခဲ့လေအဲ့တော့ကီးလဲဆုံသွားပြီဘယ်လန်းဝင်လာခဲ့လဲဆိုရင်ဒီချင်းကို C G D G E G F G G G A G P M ကိုယ်တော်မဟုတ်ဘူးဒီနာ B B နဲ့မရောက်ရတော့ B ရက်နဲ့ဆက်သွားရင်ဘာဆက်သွားမှာလဲ B B C ပဲကြံတော့တာအဲ့တော့ C ရလဲကျွန်တော်ခုနလာခဲ့ပြီเนาะပြန်သွားမယ်เนาะအခုကြတော့ငါလေးယူမှုဖြစ်နေပြီ hey ငါဘွားလေး Oh baby machine ငါမနေရခဲ့ဘယ်ကလဲဒီလိုချစ်စိတ်တွေက Oh ငါစီကိုနင်ပဲလန်းငါနေဝင်ကလေးဆိုအောင် C G D G E G F G G G B A G B B G B A ကို C ပြန်ရောက်သွားရေနော်အဲ့လိုမျိုးဆိုလို့ရတယ်ဆိုတဲ့အကြောင်းပြောတာနော်အဲ့တော့ကျွန်တော်တခြင်းတစ်ပုဒ်ကို O G နဲ့မှဆိုတတ်တာလို့ D G နဲ့မှဆိုတတ်တာလို့ဆိုတာတကယ်တခြင်းမဆိုတတ်တဲ့ဒီလိုပါဗျာနော်တကယ်ဟုတ်တခြင်းကိုမရဘူး
မဆိုတတ်ဘူးနောက်ပြီးတခုခုမြင်ညမ်းတယ်ပေါ့မြင်ညမ်းတယ်ဆိုတာဘာလဲဆိုတော့အော်ဒီတချင်းကဒီခွေထဲမှာဘာกินတယ်ဆိုတာအဲအဲ့လောက်ပဲသိတဲ့လူတော့ပေါ့နော်ခုခုဒါစီရောက်နေနော်အေးအခုကြတော့ငါလေးယူမို့ဖြစ်နေပြီဟေးငါဘွားလေးအမေမရှိငါမေရခဲဘယ်ကလဲဒီလိုချစ်စိတ်တွေကNa si go, na bela nga le wila kele Di yao zwa no Tabo a, bian si nien le si yong no Si yao zwa no Ku ja do, nga le yu mo kye ne bi Hey, nga bwa de O mim shi, nga mne da ke Bega lechisay dwika oh ngasi go nea bela nga ni wila kele tabo a tenge jin no si gi myet ne thin yin bi gi sin lai ya de no aku cha lo nga le yu mo phit ni bi hey nga bwa de oh mi ma shi nga mne ra ke be ga leLo chie sai dui ka ho nga si go ne ha be la nga ne win la ke le da bi gi a lo ma no nien lo le ya nien lo le ya le a lo nei lai no e gi e u pian nei me daw a ku ja ro nga le yu mo phie ne bi he nga bwa le o me mo shi nga ma ni la kechisay dui ka ho nga si go ne ha be la nga re win la ke le be la ba ke le ki u myin lo le ya nei lo le ya so chen le ki ne so lo ya le tenge chen lo a so wa dana ba le yin a lo myo le jin tha sia ya lo at de lo ko san mo pyo chin no a do da e u myin ne de si chet de wa paw do ji u sin ta ki chet sin na paw no a khu ja lo nga le yuဖြစ်နေပြီ hey ငါဘွားလေး oh me machine ငါမနေတတ်ခင်ဘယ်ကလဲအဒီလိုအချစ်စိတ်တွေက oh ငါစီကိုနေဟာဘယ်လန်းငါနေဝင်လာခဲ့လေဒါတော့ G ကြီးပေါ့နော် G ရဲ့အောက်မှာ F ပေါ့နော်ထက်လျှော့နော် F လို့နော်အခုကြတော့ငါလေး you မဖြစ်နေပြီ hey ငါဘွားလေးအမေမရှိငါမနေတတ်ခဲ့ဘယ်ကလဲဒီလိုချစ်စိတ်တွေက oh ငါစီလို့ငါဘယ်လန်းငါနေဝင်လာခဲ့လဲချက်စင်ဦးပြီးတော့အခုကြတော့ငါလေး you မဖြစ်နေပြီ heynga bwa de oh me machine nga mne da ke be ga le de lo chi sai dui ga oh nga si go e ha be la nga ni win la ke le ta si un no di ta de no a ku ja ro nga le yu mo phie ne bi hey nga bwa deOh, me machine, I'm with a cake Big ole, did you know what you say Do you got how? Nga si go Ne ha be la nga ni win la ke le No, di yi yao zai no Ever, si bian na me no Si la do me u Ku ja ro, nga le Ku ja ro, nga le yu Pi le bi heyNa bwa le O me machine Nga mne da ke Be ga le Di lo chie sai dui ga Nga si go Ne ha be la nga ni Wun la ke Le Ok no Edo Da ku zan mo Sin me bia da Namu na bia no Tachin da bok go Da chu ri ya Di chiကြီးကတမိအတွက်မြင်နေတယ်နေနေတယ်ဆရာကျွန်တော်အတွက်ဒီကြီးကမြင်နေတယ်နေနေတယ်ဆိုတာတကယ်တကယ်နော်
အများကြီးဂျုံတွေ့ရတယ်เนาะအများကြီးဂျုံတွေ့ရတယ်အဲ့တော့ဒါတွေဒီသူဆိုတဲ့ခြင်းကိုကိုရီဒီဆိုလိုက်မယ်ဆိုရင်လေကီးကတဲ့သွားပြန်အောင်ပေါ့เนาะဟာ तू อ่ะไลฟ์ဆိုတော့လည်းရပြန်အောင်အော်အဲ့လိုလားတချို့ကြလဲဆိုရင်ဂျုံနေဟာဆီကနေနေတယ်ကိုကဆူပြလိုက်တဲ့ခါကျလည်းရသွားပြန်ရောအတန်းကြိုက်ပြန်အောင်ပေါ့เนาะအဲ့တော့ကျွန်တော်ဒီမှာကီးဒီမှာပြောချင်တာနေနေမြင့်နေဆိုတာရှိတော်ညာလဲအာ C ကြီးကမြင့်နေ C ကြီးကနေနေဆိုပြီးတတ်မှတ်လို့မရဘူး C D E F G A B เนาะအကုန်ပဲဒေါ်ရေမီဖာဆိုလာတီဒေါ် C တီရအောင်เนาะဒေါ်တီလာဆိုဖာမီလဲဒေါ် C ဒေါ်ရေမီဖာဆိုလာတီဒေါ်အကုန်လုံးရမယ်ဆိုတဲ့အကြောင်းလေးနဲ့သူဒီဂီတာလေးကကျွန်တော်ဒီမှာအမတ်စင်ရှေ့ရနော်တာချီလေးကနော်တာချီလေးပါရှန်နှစ်ရကွာကကိုအောင်သူအတွက်ဂီတာလေးပါဗျာနော်ကိုအောင်သူဒီကျွန်တော်ဒီမှာတာချီလေးကိုပို့ရမယ်တာချီလေးကနေမှာတစ်ဆင့်ဘယ်ပို့ရမှာလဲမသိဘူးနော်အဲ့တော့ကျွန်တော်ဒီမှာတာချီလေးပို့မယ်ဂီတာလေးပါဒီဂီတာလေးကကျွန်တော်အင်ဂျင်ဂီတာဒုတိယတန်းပါဒါမျိုးဂီတာလေးလို့ရှင်းနေဆိုရင်ကိုဇာမုတ်စီမှာမှာလို့ရပါတယ်ဖုန်းဆက်ခြင်းဖုန်းနံပါတ်ဒီ09794369999ဖြစ်ပါတယ်เนาะနောက်ဒီဗီဒီယိုဖိုင်လေးကိုတွေ့လို့များတကယ်ချင်းလို့မေးချင်တာတခုသိချင်တာမျိုးဆိုရင်လဲဗီဒီယိုဖိုင်ရဲ့ comment လေးတွေပေးလို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဗျမင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေဗျเนาะကျွန်တော်ဇံမုံပါ